ပဲခုတိုင်းဒေသကြီးတောင်ကူမြို့တွင်ပညာရေးမှုရုံးမေ၂ရက်နေ့နေ့လယ်တနာရီခွဲကကလက်လုပ်ပုံးဖြင့်ပြစ်ခတ်ခံခဲ့ရတယ်လို့သိရပါဗျ။အဆိုပါလက်လုပ်ပုံးကိုလုံခြုံရေးတပ်ဖွဲ့ဝင်များမှဖယ်ရှားရှင်းလင်းရေးဆောင်ရွက်ခဲ့ပြီးလက်လုပ်ပုံးပေါက်ကွဲမှုကြောင့်လူနှင့်တိရစ္ဆာန်တရက်တန်ရာရရှိခြင်းမရှိဘဲရုံးအဆောက်အဦလည်းပျက်စီးခြင်းမရှိကြောင်းလက်ရှိအချိန်တွင်တပ်မတော်နှင့်ရဲတပ်ဖွဲ့ဝင်များမှလုံခြုံရေးရယူထားကြောင်းမြို့နယ်ပညာရေးမှုရုံးအနီးနေသူမျက်မြင်တဦးရဲ့ပြောပြချက်အရသိရပါဗျ။တောင်ဦးမြို့တွင်ပညာရေးမှုရုံးမှယခုလက်လုပ်ပုံးပြစ်ခတ်ခံရခြင်းအပါအဝင်မီးပလင်းဖြင့်ပြစ်ခတ်ခံရခြင်းများရှိခဲ့ရာ၂လတာအတွင်း၃ချိန်ခန့်အထိလက်လုပ်ဘုံနှင့်မီးပလင်းတို့ပြစ်ခတ်ခံရမှုဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းသိရပါဗျ။တောင်ကူမြို့တွင်မေလ၂ရက်နေ့နံနက်၉နာရီခန့်ကမြို့ကလူငယ်များဦးဆောင်သောအဖွဲ့ကတောင်ကူမြို့အမှတ်၁၈ရပ်ကွက်ဇေယသီရိမိဘမဲအမျိုးသမီးကေဟာမှစတင်၍လူမှုဆန္ဒထုတ်ဖော်ပွဲပြုလုပ်၍ဆောင်ရွက်နေစဉ်စုရဲနေရသို့ရဲတပ်ဖွဲ့ဝင်နှင့်တပ်မတော်ရင်များရောက်ရှိလာကလူစုခွဲခြင်းတနက်ဖြစ်ချောင်းလန့်ခြင်းနဲ့ဆန္ဒပြလူငယ်များအားလိုက်လံဖမ်းဆီးခြင်းတို့ကိုပြုလုပ်ခဲ့တယ်လို့သိရပါဗျ။ယင်းကဲ့သို့လိုက်လံဖြိုခွဲဖမ်းဆီးရာမှလူငယ်အချို့ဖမ်းဆီးခံရပြီးစုရက်နေရာအနီးနေအိမ်များတွင်ရပ်ထားသောဆိုင်ကယ်စနစ်စည်းကမ်းကိုလည်းတင်စီသွားခဲ့တယ်လို့သိရပါဗျ။